Entertainment Channel ကို Subscribe လုပ်ထားနော်။ Yang awal ni nenek Thai ni suruh ni,
坐嘛。哦，你阿的劲啊，如果上点了嘿，上点了嘿，哎，这还不要那么办呢咯？那办这边，俺俩可背哩。哼，老张的怎么老表倒霉？啊，老表老些，背下问我呢，俺俩可背嘛哩些？我阿罗你下不？阿如果不你的那啥，我喵的来处都倒你啊，你们下午来？给吧，不不带，俺俩可留着拿么啦？好的哩。那你抄哪一家路线？怎么俺俩也来？怎么俺俩可背没？好背哩。那你抄哪有俺俺俩的没？我因那路嘛，因那个背部现在没受损了，我还是。你要的。我阿彪嘛，挂上面。比如呢，小俊姐姐。我这边弄出来的拉拉嘞，啊，苦了没有？我生气嘛，就当看嘞，说了，我生气嘞，拉得大包哎。跟你当妈妈，安迪，我都干么屁事呀，爸爸？屁来屁嘛，好多吧？老干屁多嘛哩？啥？好得哩，这老干个男伢嘞，为难有，别搞么哩呀，家家看嘛嘞，要过不要嘛，要过不要多嘛。你生气没干，把我吓死了。哎呀，大娘你怎么弄弄？老多了，俺老表用过哈，俺姑娘啊，俺老表用的。好的，俺姑娘嘛的，来钱拿哪里拿东西的？俺哦，看家都看来嘛，哇，跟哪里看都难看。部长，没要你，好嘞，不留了我，生病，生病把我过呀。大妹，年里超人有多一嘛啦，上百万的，百变百万的。八卦，年里百万了，都啊飘来着呢，没啊地产变了，好难呀。都啊百万吧，哥啊，得加班的。没白有做哟，就让那追我嘛不？没有追别人。哈，够追呀，有有追呀。年里超人嘛，我现在没听说，阿弟也有听到，表面上来。阿弟，你表面上东西，马路人呢？阿弟，人家我赢过，我赢，我懂啊！骂你呢，骂你呢，对人哈！这侬没懂嘛？我啊，我这侬表面上边没事啦，这侬赢了白六百嘞。哎，就说嘛，赢了嘛是，这心里嘛怎么样？当年没有这心里没爱好表达嘛，我话嘞。对啊，要不用来，没不露露嘞。哈哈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 我哥话嘞，就侬一路用个机话嘞，咩啊？我就侬你当教的好，就侬一路老爸不啦，路你看多少话过，没老爸。嘿啊，你讲我是嘛？教的教的，我过也嘛没偏偏过来嘛。我是嘛对没？这样教的，我哪过是你们老老都帮他，没这个我不留用。我地地路边哈，我哥用路里，就侬没得搬家，做什么事也不想有别个人叫家个地吧，叫家个地吧，那不。别钱嘞。没得饭，没得吃，吃不饱啊。不留嘞。哎，压也压不饱，没压路了，没用啊，大嘛。
ใช่ป่ะกูจ่ายเนาะเอาเดี๋ยวไม่รู้จะมาใครเอาไปแล้วตัวอะไรเราถึงไว้กองเจ้ากองကိုနာတော့ကအကူကငါ့ကိုဆူရခြင်းပါမင်းတို့နှစ်ကောင်ဘာလို့ရှိလဲဘာလို့ရှိရလဲမင်းနဲ့ကျွန်တော်ရင်းပြီးလို့လားမရှိဘူးပါရင်းပြီးလားမရှိဘူးမရှိပါဘူးရှိပါဘူးမင်းတို့ကောင်လေးနောက်ကျတယ်ကျတယ်နော်စင်နေလိုက哎怎么了你又不如我生来了没你连你又漂逼歪的姑娘还三心没办法要空着的你也舒舒适适故意不来没啥的漏在带来了的。带来了没好保护你也好厉害。对。你也是的啊那我老了。你们那边啥的都没生来了你又漂逼歪的。啊漂逼歪的地方嘞没那个拉萨拉住你呢啊杨伟呢没去了姑娘来抓逼了。တော်ပါတော့မစ်စင်လေလာသာဆိုတာလက်ကွေမှာထုတ်ကားပါနော်လာသာကုစီလက်ကွေလာဟုတ်တယ်ဒီကြောင့်ငါတို့ကုမ္ပဏီရဲ့လုပ်ငန်းတွေကိုသိချာချဒီလိုင်းပြတ်သွားတယ်ပါပါလာလို့ဟာကြားလားဒီမှာကတော့ငါအမှုရအောင်တူနေငါအမှုကတော့ဒီလိုမကုန်နိုင်ဘူးလားဒီကစားမောင်းဒါငါအိမ်လေငါဖာငါတကားကိုစောက်တန်ပြီးဝင်မယ်ကောင်းနဲ့စောက်ပြီးဝင်မယ်ကြိုက်တယ်လို့မလို့ရတယ်အမကျင်းနေတယ်ခဏအဲ့ဒါဆိုရင်ညီဖြတ်စည်းသွားရင်ငါပစ္စည်းတွေတန်ဖို့ညီပြန်ရော်ပေးဟမ်ပြန်ရော်ပေးလို့ပြန်ရော်ပေးဒီမဒီလိုအစိုးရကြီးတွေပြန်ပြီးရော်ပေးလို့ဆိုငါပစ္စည်းကိုဖြတ်စည်းစရာအကြောင်းမရှိဘူးလေညီကမကျင်းနေဘူးမကျင်းနေမတတ်နိုင်ဘူးလေငါလုံးဝမကျင်းနေဘူးမကျင်းနေဘူးဒီအိမ်ကိုပတ်စံပေးပြီးတော့ငှားထားတာလေဒီအိမ်တော့ကငါပြက်ပဲလက်ထဲမှာပဲရှိတဲ့နာအခုတော့နင်ကငါမရှိတဲ့အချိန်မှာဒီလိုဝင်တောင်းကျမ်းတော့လုံးဝမကောင်းဘူးဟလာကောင်းပြီလေအဲ့ဒါဆိုလေအိမ်လကပတ်စံပေးနင်စမောင်းနင်ကငါ့ကိုများနင်လုံးကလုံးနဲ့ပြောအောင်ပြောစရာအဲ့လိုပြောစရာဟမ်နင်တို့နင်နဲ့ကလည်းမပြောလို့အရှင်ဖေကသရုပ်တင်မှပြောလို့ငါပြောနေရမှာလားပြောနေပြောမယ်ပြောနေပြောမယ်ပြောနေပြောရမယ်ဟဲ့လက်ပါနဲ့တော့လက်ပါတော့ပတ်ပြီပတ်ပြီပတ်ပြီပတ်ရပတ်ရနေမကြည့်နဲ့လည်းမတတ်နိုင်ဘူးဒီမှာအောက်မှာနေရာများပြောသေးတယ်
ညနေ6နာရီပတ်စံပေးမယ်လို့ပြောသေးတာအယူဝက်စားနေတယ်နင့်ကိုလည်းလဲလိုက်မယ်ပတ်နေလားရေကုန်ချွတ်ပြီးချွတ်ချွတ်စားလိုက်မယ်ဟမ်နင်ကအလုပ်ခွင်ထဲမှာလာပြီးနောက်ရက်တော့ငါဒီတိုင်းပဲပြောလိုက်တာဗောဟာနင်နဲ့ငါလည်းလုပ်ပြန်မလဲငါလုပ်လိုက်ဩကြောက်တက်လိုက်တာသူ့ပြင်မရှိဘူးကဲပေးအိမ်လာကပေးဘာမှလည်းပေးငါပြောထားတယ်လေအိမ်လာကငါနဲ့တူနေတဲ့မဖြူကအိမ်လာစားရဲ့အကုန်လုံးယူပြီးထွက်ပြေးသွားပါတယ်လို့မဖြူကဘယ်ကိုထွက်ပြေးသွားလဲဘယ်သိမလဲထွက်ပြေးသွားငါသိပါငါလိုက်ပြီးတောင်းနေပြီဗောလို့ဘယ်လောက်ယူပါလဲအကုန်ပါသွားတာအေးနေဦးနေဦးနေဦးနေဟာနင်းပစံလေးကိုအကုန်ခိုးခံရပြီဆိုတာနဲ့ငါအိမ်လာကအောင်မပေးတော့ဆိုတဲ့သဘောလားဟဟဟဲ့အဲ့လိုလုံးလုံးမရဘူးနော်ဟဟဲ့အဲ့လိုတော့မဟုတ်ပါဘူးငါလာစားတော့ပြန်ပေးပါမယ်အေးအဲ့ဒါဆိုရင်လေဒီလိုလုပ်လေနေဟာနေနဲ့အတူနေနဲ့မဖြူမရှိတော့ဘူးဆိုတော့မဖြူလိုမျိုးနောက်တစ်ယောက်ကိုအိမ်မော်ခေါ်တင်လိုက်ပြီးရင်သူ့စီကအိမ်လာကကိုတောင်းပြီးငါ့ကိုပေးဟုတ်ပြီလားနင်းစီကလားအိမ်လာကရဖို့စောင့်မယ်ဆိုရင်ကပါလာစက်တရက်နေရောရမှာမဟုတ်ဘူးပြီးတော့လည်းငါ့ကိုခဏခဏဆိုပြီးစောင့်ငိုင်းနေတာနော်2လ3လကြော်နေပြီ3လမဟုတ်ပါဘူး2လတည်းပါဘုဘဒါရဲ့ဒီတစ်ခါတည်းပါပဲခဏလောက်စောင့်ပေးပါနော်ဒီတစ်ခါလစာပေးပြီးသွားလို့ရှိရင်လေအမန္တာဒီအိမ်တော့အယောက်သေးပဲကြိုက်ပါရစေနော်အော်ပါလေနင်ကနင်မရှိတော့မှငါတို့ကဒီအိမ်ကိုလာပြီးမှွေတာတော့နင်ကမကြိုက်ဘူးဆိုတဲ့သဘောပါဟလားဒီမှာအိမ်လာကရလို့ရတယ်ငါတို့ကနေ့စဉ်မပြောနဲ့ခြေဦးတော့မလှဲ့ဘူးဟမ်ဟုတ်ပါပြီဦးဘုရားတမီးတို့ခဏလာတော့စောင့်နေပါနော်မလို့ရင်မနှက်ပြန်ဆိုတာနဲ့အိမ်လာကကိုငါလို့ရှင်တယ်အေးငါကိုကြီးရတယ်နေ့စဉ်ကအိမ်လာကတွေကိုပဲငါပဲယူထုံးသားသူလို့ထင်နေတယ်နော်အဲ့တော့နေမနှက်ပြန်မပေးနိုင်ဘူးဆိုအိမ်ကောင်ကဆင်းရမယ်မဆင်းဘူးဆိုရင်ခွေးလို့ကန်ချလို့ဆင်းရမယ်ကြားလားဦးဘုရားလူခွေးတက်မနိုင်နဲ့နော်အမေတော့ခွေးနဲ့ထိုင်လို့ပါတော့လေကျင်းအပတ်ကိုဖတ်နေတော့လာလိမ့်မယ်တော့ဆက်နေရအိမ်လာကတော့မပေးနိုင်ခွေးနဲ့နိုင်တာကြောင့်မကြိုက်ဘူးဟဲ့ဟမ်ဟာတော့ဟိုဟာတော့ရဲခရစ်စီကြီးနဲ့ပြင်းလာနေတဲ့ဘုံကြီးအဲ့လိုကြည်မသွားရင်စကန်ဖတ်လို့ရပါမလားသတိလို့ပေါ့ကိုဒီလိုမင်းသားချင်းတည့်ရတော့ပြင်မှာတွေ့ရရင်ဘလောက်ကုန်ကြီးကုန်သွားပါစေဘဝတစ်ခုမှတွေ့လက်ချင်သေးတာဒီမှာနင်ကအဲ့လိုကြောင့်လက်သွားတယ်ဟဲ့လားအိမ်လာကကြောင့်မပေးဘူးเอ้นี่มันน่ะมาไม่ไปหรอกไอ้บัวนี่ก้าวเลยซื้อให้เนี่ยง่าจ๋าก็ติดเนาะเข้าดิต่อเลยอดีตาน่ะကိုဟောအမနာဘာကိစ္စရှိလဲလာထိုင်အမနာကိုကြီးကိုအကူကြီးတောင်းပြကိစ္စရှိလို့ပါညာကြီးချိန်မတော်မအေးသူများအိမ်မှာလာပြီးအကူကြီးတောင်းစရာရှိရတယ်လို့ကပြောအမနာဘာကြီးကြီးကိစ္စရှိလို့ဒီမှာကတော့ကကြောစရာရှိနေတယ်ပြောနော်ရွှေရွှေရှေရှေကိစ္စတယ်ဆိုရင်ကျမလက်မခံနိုင်အေးပါကွာမိမလည်းသူ့မှာဘာခက်ခဲရှိတယ်မသိဘူးခဏလောက်မေးပြရစီကွာပြီးရောကဲမနကြောစရာရှိရပြောဘာကိစ္စရှိလို့လဲဟဲ့ပြောလေဘာကိစ္စရှိလို့လဲလို့ဟုတ်အမနာပြဿနာနည်းနည်းလေးတက်နေလို့အဲ့ဒါကိုကြီးစီကငွေနေနေလေးလိုချင်လို့ပါ။ညာလဲဟောဘာပြဿနာရှာလာပြန်ပြီလေ။ဒီမှာငါ့အနေငါတော့ငါစိတ်ညစ်နေတာနော်။မနေ့ကလည်းရောက်ကတိကပိုးထီလို့ငါစိတ်ုံတင်လိုက်ရတယ်။ပတ်စံလည်းတော်တော်ကုန်တယ်။အဲ့တော့သူများရှေ့ကလိုက်ချင်းနေရ။နင်းရှေ့ကတော့ပတ်စံလာချင်းကိုငါစဉ်းစားတယ်။ခုနင်းကငွေလိုတယ်ဆိုတော့ဟောစိတ်ညစ်ပါ။ကိုင်းငွေလိုတော့ကအမနာလားဆိုင်နဲ့ပြေရှင်းပြဘူးလေကိုကြီးဟိုအခုအမန္တာငွေလိုတော့ကိုကြီးမကူညီပေးနိုင်ဘူးလားဟိုငါလည်းငါခက်ခဲနေတာဖြစ်နေလို့ပါဟာငါ့ကိုနားလည်ပြီပါနော်ကိုတုခရှင်းရ
ရှင်ဘုရင်ဒီစကားပြောလို့မပြီးသေးဘူးလားမနေ့ကနဲ့စောကြီးလောက်သွားအောင်မလေအေးပါဟာဒီမှာစကားပြောနေလို့ပြီးခဲ့ပြီပါဘီရှုံနေတယ်ကျွန်တော်တိတ်မစားလိုက်ဘူးဘိုက်ကခုမှပြန်စားလာကဲအဲ့ဒါဆိုလေရေခဲတဲ့အဲ့မှာပန်းကြီးတွေထည့်ထားသွားစားရေဟောလီလီယာအဲ့ပန်းကြီးကျွန်တော်မစားကျင်တော့ပါဘူးဟိုကျွန်တော်ခောက်ဆွဲကြော်ပြပြတခုစားကျင်တာဟောဘယ်ဖြစ်မလဲခောက်ဆွဲကြော်ဝိတ်တက်မယ်လीအဲ့ကိုကိုဝိတ်ထင်းရမှာကိုကမင်းသားလုံးရခုဒီမဲ့ကျုပ်အသက်ငယ်ငယ်နေတယ်ဘိုက်ကထွက်ချင်တယ်ဟောလီလီယာလေဗျာရေခူးကျင်တယ်ဆိုလည်းပေးမှုဘူးအိုးဘိုက်ဝမယ်စားစားစားမယ်ဆိုလည်းပေးမစားဘူးအဲ့ဒါမင်းအတွက်ပြောတာလीတော့ကျဝိတ်တက်တာတော့ဘယ်လိုလုပ်မလဲရေမကူးနဲ့ဆိုတာမဖြားပါဆိုလို့ပြောတာလက်ပြန်လို့ promotion ပွဲရှိရလေအဲ့တော့ကိုကိုကိုထေးနော်ပန်းသီးလေးစားပြီးပြန်အိတ်ဟုတ်ပြီနောက်ဆိုလည်းပြီးရောပန်းသီးစားပြီးတော့အိတ်တော့နေအော်ဟိုတိုင်းမဲ့လေးလေးဟာဘာဒါပြီးမဲ့လေဘာပူစားအောင်လို့လဲကျွန်တော်အိတ်မပြောဘူးဖြစ်နေတယ်အဲ့ဒါကြောင့်တန်ကားလေးတစ်ဖက်တော့ကျွန်တော်ပတ်မအောင်ဘယ်ဖြစ်မှာလဲမင်းတခုဖြစ်သွားရင်မင်းဖေနဲ့မင်းဘာဘလို့လို့ရှင်းမယ်ကဲပြောပါလေးလေးရယ်ဗျာကုကောက်ကိုမောင်းတာဘာဖြစ်စရာရှိလို့လဲပြီးတော့မနေ့ဘက်ဆိုရင်ကျွန်တော်ရှူတင်နေရှုပ်နေတာအဲ့ကောက်ကိုကျွန်တော်မောင်းရတာမဟုတ်ဘူးမောင်းရတယ်မောင်းနေပေါ့ကွာဟာ
ถ้าสุดที่เปลี่ยนก้าวเวลาเราจะโน้มน้าวมามองมันเปลี่ยนก้าวเวบีได้เลยสำหรับเป็นมองยังไงมองมุมโฮบูเจ้าวันงานมาโตมุเราเป็นมองยังไงส่วนเจ้าวันงานจะเป็นสิ่งใหญ่มากโอเคพูดว่าตอนนี้ที่สาวเปลี่ยนอีกแล้วเป็นชูเวชีเดปริตันได้ใหญ่ที่ด้วยมาเราเป็นยังไงจะมองเชื่อตอนนี้สาวสิ่งที่อีกแล้วไอ้โดอันไหนหรอเนาะยังไม่บอกยาคือบาหมาบูซามีเนี่ยงาบาหมาคนพิมพ์มาบูเปลี่ยนไอ้โดตัวตอนนี้สาวไอ้ทำเรื่องพี่ยงไอ้โดนี่ทำไมไอ้โดเช่นนายที่แบบจะช่วยไอ้โดคนไหนคนไหนมาคนไหนบูเนาะมาคนไหนบูที่กันเลยเนี่ยหรอแกเนี่ยบ้าหมดจะน้อยอีกเดียวเองดามันรู้เนี่ยก็มาเนี่ยดามันรู้เนี่ยเนาะมันรู้บอกเนี่ยไม่ใช่ไม่ใช่โอเคโอเคโอเคไปไปไปน้องจะไหลล่ะคิดดูว่าได้จี้เลยแล้วจ้ะข้าไม่หลับปลาแท้อยู่ปลาไม่ดูหรออ๋อเจ้าจะเรียนว่าจะต้องอย่างไรจบไม่ได้กันเลยก็ยิ่งชิวจีบุรีบานอยู่ท่าไหนกันเนาะอ๋อเขาอยู่ท่าไหนอ่ะง่ายอ่ะสุดท้ายต้องอย่างสี่อย่างบ่เนี่ยเลยเนี่ยลิเจ้าอย่าใส่ผมเนี่ยนะอาบินะแน่ไม่เล่นดีอ่ะป่ะแน่ไม่บลูคอลอแม่น่ะแม่น่ะแม่ไม่อยากบลูเรื่องนึงมาที่บ้านจี้เอ๋ยกี่ห้าไปไล่ด่าเลยตอนนี้มีบ้านแม่ลิมีบ้านแม่กี่ห้ามาจี้ยาสิอ๋อแม่เบี้ยสั่นเนาะสั่นเนาะป้าล่ะจี้บาปิลุนี่ทอดพีลาเลยกูรู้แล้วไปดูเลยนี่ซะมางานนี่อุปีกูรู้ชินน่ะเนาะแล้วแต่นี่ติดิตะเบ้มาซะเบ้มาซะเบ้ขอซะหน่อยดิโอ้นี่ซะมาน
你别当了，你去当了些，我可对我妈妈不严嘞。我不当了呀，我这边不花边你哩。你是被我边我妹妹，喏，边我妹妹。花边我妹妹嘞，小表妹嘞。我小表你啊，蘑菇。那你是被你们搞了，哎呀，这搞一瓶，我喂瓶来，你先来，老子你对应你。好多好意，。我爱靠这里表舅啊，嗯，白沙路啊，路啊。哦，你们放爸啦？爸嘞，爸嘞，人家放帮到我，你呢又啷么路啦？好爸哦，那朋友都我老塞钱路，哦，朋友比他路先，你打你来靠这表，那表舅没哩？哦，大娘，下来瞧。俺们在这路，我考虑罢了，我赶紧在路。哦，哎，给哪个表？Hello， 刘雷。阿曼娜吧。哦妈，曼娜，这什么？你表老不怎么修的，风格这里吧的，不怎么样。本来亚妈吧，我哩，我姑大哩，明年呢追路线，不三不老公公路表来哩，啊，不给表演来。好多的呀，爸表。我阿妈呐，我姑大呢，明年呢，送路要，阿妈那盘地边没，阿妈那不老地嘛嘞。哎，叫什么？你们那边给啥呢？对了，有名多阿米啦，过路过路喏。那边家爷，俺来挑，俺那个不是没要不收呢，俺娘妈好喏，不会动呢。我不是，阿妈那我没用啦。没有毛，你那我有过的啦，你们呢？喏，我们那边本来表那么好。有过你呢啦，毛乌。阿苦哩，阿妈那呢？对了，没那面面个气你啦，用心用心呢。好了啦，阿婆你多用。阿库哥哥大爷放的嘛，你那边爷放的嘛，包的嘛啦。哎，放的嘛，我变上来。嘿，你阿我们好丢脸啦，不要脸的。你把我明年放嘛，就让阿婆留下嘛。什么大事来吧？放的明年阿等我了，没米的嘛啦。哈，没米的哦，肥牛人嘛，你到家里啊，老东家没的。呀。嗯。这姑娘，你咋过来送的嘛？哎。你要哪里干的？哎，我，哪里没见没？我，你偏起来吧。嗯。Hello。嗨。郭明来。啊，好吧嘞。这个来，你别后边。啊！我来过呀，叫你们了。嘿，叫什么？你们在哪边弄飞的？你把那风架到啊！你别风面飞了，风面飞了。表阿爸没，别弄你的干嘛来？爸爸你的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 爸
อ่ะตัวนี้เพิ่งจะสั่งไปแล้วเปลี่ยนเปียวเมลุวะหาดิเอ๊ะว่าดิเนี่ยหาดิเราอยู่ไม่รู้เลยเลยอ่ะเราอยู่ยานุเนเน่ช่อเนาะเนเน่ช่อของอยู่มาเลยเลยมาไว้เนาะเฮ้ยช่วยเลยอ่ะเราช่วยไปยามาเลยต้องเป็นต้องได้ไหมเนาะต้องเป็นเก้ามิลลิเอ็งเชียงเอ็งงามยันหนาวเท่าอยู่ช่อไปเลยงั้นเราไม่ยันไปมาแล้วด้วยเปียว ปีมาเปลี่ยนซะตัวอะไรไหมเนาะฮะโมโมโมมึงยังมาเลยยังมาเลยเฮ้ยจุดสักว่าพุ่งชาวไอ้กว่าเสียสิบไม่ก็ได้เออมาบิวมาบิวมาไปเนี่ยดีมาเนี่ยดีมาเสร็จมาเสร็จมาเสร็จเข้าแล้วเนี่ยชิจาวเนี่ยชิจาวไปแล้วเลยไปแล้วลงเต็งต้องเต็งต้องเต็งไปแล้วต้องเต็งต้องเต็งชิจาวรู้ชิมาเลยเสียเลยอ๋อดีแล้วกูเข้าร้านเลยซาดาวกูจะเอาอยู่ ลุงลุงบอกไม่ต้องดีบอกว่านี่เนี่ยดูยามาบอกพ่อเช่นเจ้าจ้าที่มาเช่นโอ้มีเมียกูเปียในนะไปสานี่ว่าเรื่องสูงมาฟงสุดใจจ้ะจ้ะไอ้เขาจะอยู่งับไปรู้สามาเลยไปสานี่อ๋อเขาจะอยู่กันที่นี่มันรับผิดชอบเราไปยามเลยฮะโอ้งับไอ้มารับผิดชอบเราใหญ่เลยนี่ไรงอมาละไงนี่อะไรนี่อะไรวิ่งละมองวิวนี่นี่ มาดีเลยค่ะมันถูกเลยด้วยพี่เปียวเนี่ยดูเองเนี่ยละยังดูอะไรเช่นนี้มีพี่บ้างมาเนี่ยเป็นยังไงแต่งหน้าเราอะไรนี่อาจารย์ใจจ้ะอ๋อเอาเลยค่ะอาจารย์มาตัวบอกดูด้วยพี่เราโอเคอาจารย์นี่เราเข้าตาพี่แล้วไหมรู้ว่าไม่ใช่หรือว่าแค่นั้นจ้ะ เนี่ยเนี่ยเจ๊นายเราอยู่ที่ไหนเนี่ยเสียงอะไรอยู่เราไม่เจ๊นี่เสียงสูงเลยมาดูเยอะเลยเยอะเลยอ่ะเชื่อว่าเป็นน้าพ่อเนี่ยถ้าอยู่ไหนมา เขาเสียใจเลยเขาสวยเอวีเลยเขาลงกองลงเด็กป้อนเลย
ဒီပူလေးတော့ဘယ်ကောင်းမှာလို့နင်ရလဲဦးလေးလေးတော့ငါသွားလို့ရတယ်ငါဦးကလွတ်တယ်လို့လည်းမသိပါဘူးကွာလေအများရခါတော့မှာပဲနေနေတာဘူးလို့လေမလို့လည်းနေရတယ်ကွာနိုင်လေလာရီရောအခုခေါ်သေးလို့စားရနေရောအားလုံးပြပါတော့ဒါမဲ့တူလို့အားလုံးလည်းပေါ့နင့်လီလေးဆိုတာမင်းဘာမလို့မလာမာရမန်နေဂျာလည်းမန်နေဂျာတော့ဒူးဒူးလို့ဘယ်လိုပြရရမြားလားအားလုံးပါวะบินน้าบ่รู้ว่ามาเนี่ยนี่ก็ซ้าเนี่ยแหละนี่ดาวอะไรมัวดิวะตะดาดิเจอรู้ว่าเมนูมาเนี่ยอะเพิ่มทับอยู่ตัวนึงพะซะสิพะซะนี่สิโหสิดาเนี่ยกูจี้แต่มามะแน่แจ่มาเปลี่ยนไปมั้ยเนาะล่ะต่อมั้ยล่ะဝေးသေးလားစသိန်းနဲ့ဆိုရင်တော့နီးရပါ့အခုလိုလမ်းလျှောက်ပြီးသွားနေရတယ်ဝေးရပါ့နီးရလေဟာနင်းရဲ့စပယ်ကငါပြန်ရောက်ပြီးမှာပါပြပါမင်းမြန်လျှောက်တော်ကြနေဆိုင်ပိတ်သွားတယ်လေငါတို့ရောက်ငတ်နေဦးမယ်မျိုးရက်ကလူပြက်တယ်နော်ကိုလူတွေငါတို့ကြည်နေတွေ့လားအဲ့လူတွေကြည်ရသိပ်ပြီးတော့ငုံငုံမှန်းတော့ငါတို့ရင်မြန်တောင်းမှာဖြစ်တယ်နเนี่ยงาวนอกกูไล่ล่ะดูหอดดินี่ตรุเนี่ยไฟกันชะไล่ป่ะล่ะฮ่าไม่หุบดากูมาเนี่ยงาเดียวแล้วบลูลงไม่ได้มาเนี่ยฮะนี่ไล่ได้วีดีโอก้าอยู่แล้วมาส่วนลูกชั้นนี่เนี่ยเสียวเดียวชะเนี่ยดิฮ่าอะดายุบชินยุบชินเนาะนี่เอาล่ะไปแล้วแช่คว้นเนี่ยฮะนี่บอกอยู่เลยเว้ยยุบชินเนี่ยบัวเนี่ยเปลี่ยนบ่บลูลงกูโดดมาคลาสมาบะยันบะดาดิบอกมึงเนี่ยเนี่ยล่ะမင်းလာမင်းလာမင်းလာမြင်ပြလာဝါတာလိုက်တာညီလေးอ่ะအကူကလေညီလေးရဲ့အမာခံပြိတ္တ်ညီလေးတို့အရန်ကြိုက်တာအရန်အားပေးတာငါကြီးငါကြီးရဲ့အမာခံပြိတ္တ်တော့ညီလေးယုံတယ်မလားယုံပါတယ်ယုံပါတယ်ယုံတယ်ယုံတယ်တိုက်တိုက်ညီလေးရဲ့ဒီနေ့တဲ့အကူဒီအောင်မတက်ညီလေးရဲ့အကွေတကွေကိုအိမ်မှာကြည့်ခဲ့သေးတယ်ညီလေးပါတဲ့ကလေဟုတ်ကဲ့ Origin နဲ့ Guy Star တဲ့ဩရှင်လည်းမိုက်တယ်တော့ညီလေးလူသိုးတွေကိုပြေးလိုက်တာလေအရန်မိုက်တာပဲဒါနေနဲ့လေချင်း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 လေဟုတ်လားအားရသေးအားကြီးတူတူလာလေဟိုလေဒီကုန်းဖို့ကောင်းလေတိလားငါညကိုအရန်ကြိုက်တယ်တိလားညီလေးအမကံပြိတ္တနော်တိလားတော့သိပါတယ်သိတယ်ဩဩရှင်လေညီလေးစမင်းလေးခဏခိုင်ထားပြီနော်ကိုရဲ့ပြိတ္တကိုလေကျောင်းလုံးလေးအော်တိုလေးကြီးပြပါဟုတ်ကဲ့ညီကအခုစောင်းထုတ်လိုက်ဘာဘူးလေညီလေးအော်တိုတက်ဘာဘူးလေဟဲ့မလာတာဟဲ့ဘာဘူးလေဟာအဖေကလည်းနားထောင်ပါပဲ။အော်ဘာလို့ဖြစ်နေလဲ။အေးပတ်လာတော့။ဟိုက်။ဟော။မ
ไปมาวะนี่หรอลงบ่ยาซุซุไปมาวะบ่ไปเลยพี่ล่ะบ่ลงบ่แลป่ะพี่บ่ไปโดนไปจิเลยโตมาแลฮ่าๆๆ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 
အဲ့ဒါဘယ်လိုလုပ်မှာလဲညာလုံးမဖွင့်တဲ့ဆိုင်ရင်ရှိရလေအောင်တော့ရှက်ကြည့်ကြနော်ညာဆိုလေပြီးရောလားအေးအားဒါနဲ့ပြောရအောင်မယ်ဒီဆိုင်ရဲ့တောင်မြင့်ရွှေကြီးရလေအရန်စားလို့ကောင်းမှာသိလားငါမနဲ့တိုင်းအလုပ်သွားပြီဆိုတော့ ਨੇ ဒီဆိုင်ဝယ်စားနေကြညာလေဟာတော့ပိုက်စားနေပါလေဆိုတော့မစားတော့ကြောင်းလာပြောနေဩငါနင်းစားလို့ရှိရင်အရန်ကြိုက်ပါလို့ငါပြောပြတာအရန်ကောင်းတောင်မြင့်ရွှေကြီးတော့မယ်ဘာပြတော့ဆောက်ဟဲ့ညီမစားပါလေဟမ်အဲမစားပါဟဲ့မင်းမင်းရှက်ပြပါဘူးလားဟမ်ဟောနေရငါဆိုင်ရဖန်ခွက်တီကိုခွဲပြီးတော့ခြေရဖြောက်သွားတယ်ဟုတ်လားအခုမိပြီကဲဖန်ခွက်တီရောတော့ဖန်ခွက်ဖိုးတီရောညက်မစားနဲ့ရောအားတော်မလားဟုတ်ပါဒါလည်းတော့ဖေရောငါဖန်ခွက်တီကိုမလျော်ဘဲနဲ့นี่ดีไซน์อ่ะลบออกก็ไม่ไปจ๋าอีอ่ะไม่ตะย่าอ่ะเว้ยไอ้หลัวปั่นไว้ดูอํานาจคว้ามาหมดล่ะไอ้คว้าหลัวยอไห้หมอจ๋าอีอ่ะฮะฮะตัวง้าใส่มาเมียนะอ้าบีนี่ง้าไอ้กาเซ่มาดิตู้สิงาตัวอ่ะยอตองง้าอายุมาหมดล่ะไม่ยู้ส่วนเลยอ้งน่องนี่บาเลยก้าวนี่ล่ะสอเปลี่ยนซ้ําสิจี้ล่ะอ๋อไอ้ผ่านกว่ากูบดุคว้าเลยสอติชาเปลี่ยนซ้ําซะบ่าวฮะๆๆฮะชะเปียมานี่ย้ายล่ะอีดาหึนี่ตัวเนซ้อมมาเลยหลูติ๊อกมาไม่ชิบล่ะฮะเฮ้ตัวดูเอามาเนี่ยง่าอูตัวบดุเลยไปอ่ะดีป่ะง่าฮอดิอ่ะแมเนเจอร์ซูแล้วโอเคไซน์ปั่นชินซูแล้วโอเคเฮ้ยเฮ้ยไม่เจียอะไรชื่อๆเมนน่ะมีเมนเนี่ยตูไล่ล่ะฮะเอ๊ะแต่ว่าเนี่ยดีชะปยามาเนี่ยต้วยล่ะมาတော့ดิยุคชิเมนน่ะมีเมนเบตีเนี่ยมันขึ้นเลยဟုတ်ပါတယ်ไอ้กองเนี่ยยุ่งชิ้นเซ็นน่ะသလားပဲဖြစ်နေ။အဲကဲအဲ့ထားရီတော့နော်။အခုတော့တဲ့သူ့စီကနေပြန်ရစရာရှိတဲ့အကျိုးလေးဦးလေးပြန်ရရင်ကျင်းတတ်တယ်ပေါ့။ဟာအဖြစ်ပါလေဖြစ်ပါလေ။ဟင်းမင်းအဲ့ဒါပတ်စပောင်းလာဘူးလေ။မာတင်ဒီပဲလုတ်ပြုတ်လာတာ။ဒါကပတ်စံအများကြီးဘာပြောပစံဘာရောမလဲ။နေတာနေတယ်မှာ။ကဲဦးလေးဒီနေ့ရာအလက်ဇန္ဒားခရစ်စတီနော်နှစ်သိန်းကျော်တန်တယ်ဒါတော့ဆိုဖြစ်လာပြောဟဲ့ညအစ်စ်ကောင်းဟုတ်ကဲ့လားအတူကြီးများလားဩအတူနဲ့စင်းနဲ့ကင်ကြီးုံနဲ့တိပါတယ်ဦးလေးရဲ့ဟင်းဘယ်ကြီးရဆိုရင်မဆိုးတော့ဖြစ်နေပါနော်နေပါဦးဖတ်ပါလေဒီမှာဒီနေ့ရာနှစ်သိန်းကျော်တန်တယ်နော်ဦးလေးသူ့စီရရရရှိတာ3000နဲ့အဲ့တော့အပိုပေးတဲ့အနေနဲ့ခောက်ဆွဲကြော်နှစ်ပွဲတော့ထပ်ပင်းအဆင်ပြေလာခောက်ဆွဲကြော်နှစ်ပွဲရပါတယ်အဆင်ပြေအဲဖြစ်လို့လားဖြစ်လို့လားဟုတ်ကဲ့ရှက်ပြန်နေဟိုဒီနာကြီးကဲလို့တော့ဒုံးမဆိုနေမလွယ်ဘူး
变拉面几股你几笔母亲的沙浪里面可以对你要来的面我妈的奶奶地铁身边没的奶奶地铁高我没的奶奶要拉吧欧姆拉哦吼吼的奶奶地铁身边没的奶奶地铁高我没的奶奶要拉吧欧姆拉对得恰恰累ลาด้วยแม่เนียวเปียวไล่ดอกเลยไอ้กูเตี้ยว่ะนะโอเคเนาะไอ้ซาโลลาไม่ดีหรอกรอซาโลก่อนนี่ไปดาวมาเลยเอ็งเปลี่ยนเนาะมาอ่าเอ็งเปลี่ยนจริงมาอูอ่ะทีนี้ชูเว้มาตั้วกินเล็จจังกาเลยย้ายไปบ่าซะโหลมารู้มีก้านไปมาย้ายจ๋าไอ้ตรงว่าတော့อ่ะเนียแล้วปูหลูเนียแล้วไม่หน่ายเลลี่ดาวมาก็ก็ไม่ชูได้อ่ะบ่าวงาไอ้กูตั้วจินเนี่ยไล่ปูไปบ่าล่ะหึนี่ตั้วจินตั้วเลยเอ้เจตุติมาเลยอ่ะงาบัวมาเลยงาคู่หลุตะคามาล้อละไม่ตั้วผู้ว่ะกูรอล้อเล่ไอ้เลียรองาใส่ได้สิอ่ะอกงลุบเปิ่มเลยอ่ะแกไอ้สเปงงาออกเนาะเนนเอาไปไล่งานี่โอ้นี่เสียตะกูสิคุณน่ะงารู้ซ่าได้ขอซ้อเจาะแซมมานี่ลุบๆล่ะตรุอ่ะโอ้ဘာလို့နေစီရနဲ့ကြွေးတော့လဲ။ငါ့ကိုတမျိုးမထင်ဘူး။မသိဘူး။အဲ့ဒါဒီလိုဟာ။အေးညာ။အေးဘာပြောမလဲ။ Sorry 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 မာ sorry sorry စိတ်မပူနဲ့နော်ဒီဖက်ဖက်ဒီကွဲတာကျွန်တော်ပြန်ရောပြင်မယ်နော်မနေ့ကမမဆိုင်နော်ဟာဘာဘာပြည့်ရဟင်အာအမေနာဟင်ရောလေဘာလုံးလဲလုံးလဲအမရွရင်ကြီးတယ်ဟာမဟုတ်ပါဘူးဒီဖက်ဖက်ဒီကွဲတာကျွန်တော်ချောင်မှာဒီဖက်ဖက်ဒီအတွက်ကျွန်တော်ပြန်ရောပြေးပါမယ်နော်ဒီဝန်ထမ်းနဲ့ဘာမှမဆိုင်ပါဘူးနော်အာမမဟုတ်ရောဗျာကိုယ်ဆိုင်အားပေးတဲ့လူကိုကျွန်တော်တို့အယုံမယူပါဘူးမမယူမယူမယောလဲမယောလဲအမေလာရှင်လာဒီမှာတက်ခတ်လိုက်ကိုဟုတ်
အမေလားဟင်ဘယ်လိုလုပ်လို့လဲဟမ်အဲ့ဒီဖောင်ကကိုနင်းလာကြတယ်ငါဖြတ်မယ်နော်ဂျာကြီးပဲမရောနဲ့ဆိုအဲ့ဒါအဲ့ဖေကိုပြောတာနင်းလက်ထက်ရဒီဖောင်ကကြပေါ်သွားတဲ့အတွက်နင်းရောရမယ်ဖောင်ကအမန္တလက်ထက်ကကြွဲသွားတယ်ဆိုပေမဲ့ဟိုလုတာလေခုနကတော့ဟိုလူရောမယ်ဆိုတော့အရောမတောင်းမယ်နော်ဘာလို့အမန္တဆီကလာတောင်းနေရလဲလို့အဲ့ဒါကြီးငါမသိဘူးနင်းပေါ်ရောက်လို့ဖြစ်တာနင်းပေါ်ရောက်လို့ဖြစ်တာနင်းရောရမယ်ဒါပဲဂျာကြီးဂျာကြီးဆိုရင်အနိုင်မကျင့်တဲ့နော်မလို့ရင်ငါမသိဘူးအေးလာခထုတ်လို့ရှိရင်နင်းလာခတဲ့လူတော့အဲ့ဒီဖောက်ွက်ဖို့ငါဖြတ်မယ်ဒါပဲဟာဒါတော့ကာဆန်မောင်ဒီလူမျက်နှာလိုမျက်နှာလောက်တာနေမစင်းစားကြည့်ကြရာတကယ်ခွဲတဲ့ကာဆန်မောင်ကြတော့မယောခိုင်းဘူးနင့်ကိုကြတော့ယောခိုင်းတယ်ဟာလားအဲ့ဒါကြီးကဖြစ်နေကြဟာနင်ကကိုမသိလို့မင်းနေကြရတော်တော်များများအဲ့တိုင်းကြီးပဲအပေါ်ဖာအောက်ပြီလေသူတို့မာရင်တော့စောတီငါတို့မာရင်တော့ပြောတီဟာဒီစကားမိုက်လိုက်တာသူတို့မာတော့စောတီငါတို့မာတော့ပြောတီလားအင်းလေမိုက်တယ်မိုက်တယ်အဲ့စကားမိုက်တယ်ကာနာလေးလေးကိုယူရတာလက်ဆက်လိုက်တာကနေကင်းတော့ငါကားရိုက်နေတာနဲ့ပဲဒီလက်ဆက်မှုတွေမသိလိုက်ဘူး။ညီကအလုပ်ထဲမှာစိတ်ဝင်စားနေလို့နေမှာပေါ့။အဲ့လေပါလာပေါ့ဟာ။မတိုင်းနေပေါ့။ငါနေခင်းတော့ကားရိုက်နေတဲ့ကျေ။ဒီဘေးရောက်လာ။ငါအလုပ်ထဲမှာလေ။ဘာဖြစ်လို့လဲ။နေငါအကြောင်းတွေးမိသေးတယ်ရလားဒီနေ့ငါနဲ့ကအခုမှတွေ့ရလေဟုတ်သားပဲနော်ငါလည်းအဲ့ချိန်တုန်းကဟိုနေဘယ်မှာရောက်နေရဆိုတာငါလည်းသိတာမှမဟုတ်ဘူးဟုတ်တယ်တော်နေရတည်ချာနေလဲဆိုတော့အကြောင်းရင်းတစ်ခုရှိတယ်။ဟာလူမန်းဒီရစအရွယ်ကလေးကဒီလာမဲ့ဒီဟာကိုရောက်နေတယ်။ငါအပင်နေဘူးလဲဆိုတော့ငါမသိဘူး။ခါကြီးရဲ့ကြီးတွေရောက်လို့ကတော့ကျင်နေဆိုရင်တော့ငါဘလို့မှပုံဖော်လို့မရတော့ခါရည်ရပေါ်မှာဒီမိမိဆိုပြီးမာရေးရယ်ပြီးတော့ငါအဲ့လိုမျိုးပဲကတော့ခဲ့ရတာဟာငါအဖေမိရဲ့နာမည်ရောလားငါတိတိမရှိပါဘူးဟာမနာမင်းရှင်နဲ့မအိုက်ခံစားချက်ရှိနေဆိုတော့ငါမသိလို့မင်းနေတာပါဘုန်းဆင်းဆိုတာအတော့မဒီမောသင်နေကြနေပါမရှိငါအလုပ်တင်နေပဲနဗန်းလုံးနေရတာဆိုတော့တကယ်ချင်းဆိုတော့မရှိဘူးအတိလောက်တော့ရှိတယ်မြင်ပါရောမဖုံဝင်ကြီးကလူတွေကတော့တကယ်ချင်းစေးရဲလို့ထင်ရပါတယ်တကယ်ချင်းစစ်တယ်လည်းမဟုတ်ဘူးကျန်ဆိုင်နေကြောင်းမောငါရဲ့အားနဲ့ချက်ကိုအချိန်ကြီးစောင့်ကြည့်တယ်ထိုးနှက်ဖို့ပဲကျန်စီနေကြတယ်ငွေချင်းစစ်တွေတော့လည်းမဟုတ်ဘူးပါငွေချင်းဟောတယောက်တော့မနာနင်းနေငါနဲ့ကခံစားချက်ချင်းမတူဘူးပါဒါမဲ့သူ
ู้ว่ามันดูไหนมาวะตะคาตะลีงาอคักอเผยอยู่เนี่ยยินทายได้สวยเฉยไหนงาเล็บกูต้วยพี่รออคักเคยอยู่ปูนีนี่ผีชินได้เลยเดียวတော့งาเหมียวเล่นเนี่ยฮะเป็นเพียงลาเมนจีกูงีจีบีมูจินนี่ซาลองนี่ไม่คลีลีต้วยมีอย่างไรเหมียววมาตะเนเนดีแท้สินเพียงไม่ตะเนเนดีแท้กามไม่ตะเนเนเนี่ยแหละกูด้วยดิยายาอีสันตั้วผู้ดูนี่ดูเนี่ยสิกูมาเนี่ยแหละกูไก่ตาพี่หญิงเนี่ยเนี่ยคือยาเลยนะนี่ยืมนี่เนี่ยงาอดีเบียวเนี่ยนี่แหละเนี่ยอ่ะพี่ยามาซะด้วยอ่ะดิเนี่ยงานเนี่ยดีญามาซัดอยู่เลยสมมุติงาတို့เนี่ยโยนขึ้นเลยอะล่ะบาพี่โหเลยสรงาแล้วไม่รู้เนี่ยขึ้นเลยด้วยอดิเบยโหตีโหล่ะเนี่ยเองยืนน้องก็รองาติจําไม่ติดาแน่เนี่ยโอ้เนี่ยแหละฮะเนเน่ตุ่ยพี่รอငါခင်နေဆိုတော့ဒီလိုတိတိကျကျကိုတည်လာတယ်ဟုတ်ဘူးလားအမနာဘာလို့ဖေးရသွားရောတီချင်းဘယ်အောင်ဘာသားလုံးကိုနေရာလဲဟာဒီမှာဒီချိန်နီးညဘက်ကြီးဖေးရမှစူတောင်းလို့ရှိရင်စူတောင်းပြည့်ရလို့စားဖို့ပြီးတော့ငါတို့နေရာအတွက်တငယ်ချင်းကောင်းအစ်စ်တယောက်တော့ရအောင်နောက်တော့ပြည့်စူတောင်းကြမယ်ဟုတ်Simply la me to ne ne Dita simply me to ne ne Dita come me to ne ne Ya la ba oh my love Oh ho ho to ne ne Dita simply me to ne ne Dita come me to ne ne Ya la ba oh my love Dui de cha ja leเนี่ยเนี่ยตัวละเนี่ยไงตัวเนี่ยทีนี้ชาจันเลยเนี่ยเนี่ยโหกันเอาทีนี้ชาจันเลยอันนี้ไงมาโหถ้าละเลยเอ๊ะအယုတ်ကြီးလိုမနေနဲ့လေဟာဒါပဲအိုင်ဒီလေးပါလေရိုက်ဟာကိုယ်စက်ပြေရိုက်ပါစစ်စမကြီးရတယ်ညာလေအိမ်ပြန်လာမင်းကြီးကိုငေးကြည့်ပြီးငင်းချင်းနေဆန်နီမခလေးလေးတွေ့မြင်ရလာတဲ့မြေဝမှာတနေနေဒီထက်စင်ပြေမဲ့တနေနေဒီထက်ကမမဲ့တနေနောက်ကလည်းပေါအောင်ကြရောရောင်လာပါအောင်မလားOh ho ho to ne ne Dita san ji me to ne ne Dita ka mo me to ne ne Yalla ba om la Dui de cha ja le Ma jo wa wa ngai ta le Oh ne to tu wa wa nga lo de nai ma San ji am Ya wa lo de nai ma Ka ni nga ji ni Ya na mo chui bu kwe
ညင်ရှိနေလို့ငါအခုလို့ရှောက်တယ်လို့ရတာ။အားနေကျေးဇူးများကြီးတယ်။ဒါနဲ့ဒီနမကြီးကတမျိုးကြီးပါလား။ဟုတ်ဘလို့အတိတ်ပဲမျိုးနဲ့ပေးတာ။အတိတ်ပါဘူးဟာ။ဘလို့အတိတ်ပဲမျိုးနဲ့မှဲ့ထားလဲဆိုတော့မမေးနဲ့။ဘသူပေးလဲဆိုတော့ငါမသိဘူး။ဒီနေရာမှာတော့ငါဆိုရင်အသက်ရှင်ရည်တည်နိုင်တော့ပြောပါဦးမင်းကဘာလို့ဆိုလိုတာဟုတ်တယ်လေယာမင်းကတယောက်တည်းကိုချစ်တော့ပေါ့မမမမရည်တည်နေတာမင်းကငါတဲ့ပုံလို့တသတိရှိတယ်ငါသာတယောက်တည်းရည်တည်နိုင်လို့ဆိုရင်ဖယ်မမထင်အဲ့နေရောအလုပ်တွေမှာအင်္ဂါရဘူးလုံးဟာဒီနေ့ပဲအလုပ်ပြုတ်လာတာဟာဟင်နေပြန်ကြလို့ရှင်ငါတဝါကြီးအိတ်လို့ရတယ်ဟောနေ့ကြောင်ကြားရတာလေဟာစိတ်မကောင်းစရာကြီးမနာရဲ့ငါတကယ်ကိုစိတ်မကောင်းဘူးမနေ့ကခုတော့မီးတယ်အော်ဆက်စုတယ်လို့ခင်ခုနှစ်မှာဘာလုံးမှလည်းမရှိတော့ဘူးဆိုတော့ဒီစာဝင်နေကြီးစားတယ်လို့ဖြစ်ရှိအခုလောလောဆယ်တော့ငါမနေ့ပြန်ကြရင်အေးရောအောင်အိမ်မယ်ကျန်တိုင်းဘာမှမစဉ်းစားထားတာမနာမနာမတော့နေ့အစာရင်လေးတယ်ပါတော့ဟိုပါလေအခုလိုညမျိုးမှာနင်းနဲ့ငါနဲ့ဆုံရလိမ့်မယ်လို့မကြည့်ဘူးလားဒူးဟာနင်းကိုရေခွက်စရာရှိတယ်ဒီเจ้าနေကိုငါမတူငါပြောတော့ဆုံးပြန်ဒါနဲ့ပြောပြခြင်းနဲ့ဆိုရင်ငါ့ကိုပြောပြလေအရန်ကိုထင်ကြီးလေးစားရပါတယ်ဆိုပြီးပြောရှိမအဲ့လိုခင်လဲခင်နေတာမချစ်လဲချစ်တယ်ဒါပေမဲ့အဲ့လိုငါ့ကိုတစ္ဆာဖောင်းနေတယ်ဆိုတော့မဒီနေ့မှပဲသိလိုက်ငါတော့သူ့ကိုခင်လို့ဆိုမရဲ့အတွင်းရေးတွေအကုန်လုံးငါပြောပြတယ်သူကငါရဲ့ယုံကြည်မှုကိုလွဲသုံးစားလုပ်ငါရဲ့အတွင်းရေးတွေကိုမီဒီယာတွေသတင်းပေးတယ်သူ့ငွေရှာတယ်ဒီသတင်းကိုစကားချင်းဟာငါနားတော့ငါမရှိဘူးမဲဆန်းလာကြည့်ငါတိတ်ကိုယုံကြည်ရပါတယ်ဆိုရပြီငါရဲ့နောက်ကျိုးဓာတ်နဲ့တို့ရဲ့ဖြစ်ပြောညာနေလို့ပြောတော့ငါဒီကိစ္စကိုတည်တည်
တော့လည်းအိတ်ခမ်းကားစက်ပြင်းပြင်းနဲ့ပေါ့လာပါဘူး။မမြည်ရကြတယ်ဆိုတာမအခင်ဆုံးလူတယောက်ပဲ။မဆုံးရှုံးတယ်။မအထင်ကြီးလေးစားပါတယ်ဆိုတဲ့လူတယောက်မရဲ့ရှင်ရဲ့ငါကိုယ်လည်းဆွဲထုတ်ပလဲရတယ်ကိုရောအနေနဲ့တွေ့ပြီးရတော့ဗျအဲ့ဒီခံစားရတဲ့ပြေးပြေးနဲ့ကြော့လာပါဘူးငါနဲ့စတွေ့ကြတဲ့ကပြေးနေရလို့မလားမနာမင်းငါ့ကိုတခုခုဘုန်းဝယ်ထားတာရှိငါတော့ရိုးပါတယ်ဒီနေ့လှုပ်ပြုတ်တယ်ပြီးတော့နည်းနည်းတွေ့မနာမင်းငါလက်မကိုလိုချင်ရတာလို့လိုချင်ဆောင်ပါတီစားကြည့်ရတယ်မသိရဲ့တတိယဆုံးတော့တော့အားကြောင့်စစ်မှန်မှုတို့တို့ကြည့်တယ်ဟုတ်တယ်ဘာလဲကောင်မလဲသူတို့ဒုစရတယ်နော်မနေ့ကတို့တွေ့တယ်ဘာလို့ယုံကြည်တဲ့ငါနေ့တော့ကိုလဲတာဒီမဲ့စစ်သားကြည့်ကြာခုမှစတဲ့တို့တယောက်ကိုအဲ့တော့ဒီချုံနေတော့ဒီစားအေကန်တော့မကုနာဖျားရှိခိုးရင်းနဲ့တကယ်ချင်းစစ်တောင်းနဲ့တွေ့ရသေးတယ်ဆိုတော့အဲ့ဒီစူတောင်းကချက်ချင်းကိုပြည်တယ်လို့ပြောတာဟုတ်တယ်လားနေရခရပြည်တယ်ဘာတကယ်ချင်းစစ်ဟုတ်အော်မင်းနဲ့ပြေတွေ့ပြင်းနေပြန်တော့ရောက်ဘာနေပြန်လိုက်တော့နေသမောင်အမှန်တော့ဘာကိစ္စပြန်ဟာဒီနေ့ကျွန်တော်နဲ့အပေးကြီးလောက်ထားတဲ့ကိစ္စလေးရှိလို့ပါဟိုမင်းမင်းနဲ့ကျွန်တော်နဲ့တွေ့ဖို့တဲ့သုံးသိန်းပေးရမယ်ဆိုကျွန်တော်မရရအောင်ရှာလာလားအခုပတ်သက်သုံးသိန်းရပြီလို့သူပြန်လို့ရပြီလေပြန်နေပြန်လို့ရပြီပြန်အမှန်တော့ဒါဘာသဘောလဲဘုရားဟုတ်
အမနာလေကိုတော်စားလိုက်တာပါနော်ကိုဒီတုံးလေးလည်းမယူတော့ဘူးအမနာနော်ဟာဟာနေအဲ့လိုလုပ်လို့မရဘူးလေဒီမှာငါမြင်းမြက်နဲ့တွေးဖို့ဆိုတာငါဘဝရဲ့အကြီးမားဆုံးအိမ်မက်ကြီးပဲအေးအဲ့အိမ်မက်ကိုအကောင့်တွေဖော်ဖို့အတွက်ငါအရန်ကြောက်ရတယ်ငါကိုဒီအများကြီးအောင်ခိုးလာတာအဲ့တော့ငါမြင်းမြက်နဲ့ငါလည်းတွေးမှဖြစ်မယ်ငါ့ကိုမြင်းမြက်နဲ့ပြေးတွေးမှာနော်နေဒါယူပြန်တော့ငါမြင်းမြက်ကိုအရန်ကြိုက်လို့ပါအရန်ကြိုက်လို့ပါနော်ဟာဟာဘာလဲဟဲ့ဟောစီအောင်ရိုင်းကြိုက်တယ်ဆိုလို့ပါ။ဟောငါကြိုက်တယ်ဆိုသူ့ရဲ့နှူးပညာသူ့ရဲ့သူ့ဥဆောင်ရဲ့ကြိုက်တယ်လို့ပြောတာကွာ။ဒါမြမကားမကြည့်ဘူး။ဟဲ့ပြန်လိုက်ပါငါရိုင်းကြိုက်လို့ပါနော်။ဟောလိုက်ပါနော်။နေရတီလို့မမမရစတောင်းလေးပြည့်ပြီဆို။မအရှမ်းပြောနေတယ်ဆုံးတော့မာကင်လေငေါ့ကင်ဘာတောင်းနေပါလဲဟောဒီကိနလို့မဟုတ်ပါဘူးဟာငေါ့ယုံမေးပါနော်ตัวรถเนี่ยเนี่ยเนี่ยมาละกันซื้อตีมาแล้วแล้วตัวเนี่ยตื้อออกจริงๆเนี่ยตัวน่ะเนาะแบบโมลีลงมาต้องมาตัวไล่ตัดออกมาเนาะเนี่ยตัวไหนต้องด้วยไล่မင်းနဲ့တွေ့ရမယ့်ဖွင့်သုံးသိန်းတော့ရင်းထားတာဆိုတော့ကျွန်တော်ကဒီကနေပြီးတော့ကိုမင်းမြတ်ကိုဘူဘီလေးရိုက်ထားတယ်။ကိုမင်းမြတ်ကဟိုမင်းသမီးလေးနဲ့ဘလို့ညှီဆွေးခဲ့တယ်ဆိုတာအမှန်တိုင်းဖြစ်ပြီပါเนาะမဖြစ်ဘူးကွာဆက်တိုင်းပြောဟေးလူကိုမင်းကိုလို့တော့ဥပဒေနဲ့ညှီဆွေးတယ်ဆိုတော့ကိုမင်းကိုနားလဲတာဟမ်မဖြစ်ဘူးကွာနားလဲနားလဲအပြေလို့မရဘူးအမှန်တိုင်းဖြစ်ပါဒီအပြေကိုအင်တာနက်ပေါ်တင်လိုက်မယ်ဆိုရင်မြန်မာငွေ3သိန်းကနေဒေါ်လာ3သိန်းဖြစ်သွားနိုင်တယ်ကွာမဖြစ်ဘူးကွာเปลี่ยนลาเมนจีโกงีจีบีงูจินเลยซาลองนี่มะคลีลีด้วยเมียนลาเนี่ยวงมาตะเนเนดีแท้สินเปเมตะเนเนดีแท้กะมะเมตะเนเนยังลาบาอ๋อมะลาอ๋อฮงฮงตะเนเนดีแท้สินเปเมตะเนเนดีแท้กะมะเมตะเนเนอยากลาบาอ๋อมะลาตรีได้ชาจาเลยอยากลาบาอ๋อมะลาตรีได้ซินเปียเอาสุดท้องได้มากลางเงงาเจรีเลยอยากนำมาตรีบูคว่แต่ขาดลิ้มยาลิ้มเลยตะเนเนดีแต่ซินเปียไม่ตะเนเนดีแท้กะมุเมตะเนเนยอมลาบาอ๋อมะลาอ๋อฮงฮงตะเนเนดีแท้สินเปเมตะเนเนดีแท้กะมุเมตะเนเนยอมลาบาอ๋อมะลาตรีเดชาจาเนมียาดาตรีเลอะจิงจิงสุดจำมีเดบามามาตันไนเนพิสูกันลิชินเดနေရင်တိုင်းကြီးတွေအကရန်တွေနေဘွားကလွန်ညာအောင်မလာမသိကြပါဘူး
ဒီကတော့ဒီကိစ္စအပြင်မပေါက်ကြားဘူးပါအဲ့လိုမပေါက်ကြားဘူးဆိုရင်ပဲကျွန်တော်ကျေနပ်လာပါကဲမင်းတို့ကြားတယ်နော် ဒီကိစ္စအပြင်မပေါက်ကြားဘူးပါအဲ့လိုမပေါက်ကြားဘူးဆိုရင်ပဲကျွန်တော်ကျေနပ်လာပါကဲမင်းတို့ကြားတယ်နော်မင်းတို့ဒီကိစ္စတွေကခံဝင်ထိုးရမယ်ပြီးရင်ဒီကိစ္စမပေါက်ကြားပါဘူးဆိုတော့လည်းထပ်ပြီးခံဝင်ထိုးရလိမ့်ဟုတ်ကဲ့ပါဟုတ်အခုလိုမျိုးခံဝင်လက်မှတ်ထိုးတဲ့အစင်းနဲ့ပဲကြေးပေးတယ်တော့စကံကြီးရန်ကျေးဇူးတင်ပါတယ်ဗျာကျေးဇူးတင်ပါဟုတ်ကျေးဇူးတင်တယ်ဗျာညဉ
။那边啥都没什么的事。搞完了，再来要。要不要嘛？要刀，那你把刀拿嘛出来。好大嘞！哎呀，我手里都是。Thank you.
ารีผิดล่ะเลยสรแล้วเลเลไม่มีတော့ဘာตันหาเลยแล้วเปลี่ยนด้วยแพลนนี่แหละตันซีล่ะนะเลเลเลโอจนมีเสียได้ผู้ชื่อว่าจนชื่อในเนี่ยโอเลเลก็รู้ๆติเยสกันฟ้องใส่ล่ะเลเลเลเสร็จอ่ะหมอสแกมโบโรคอมมูนิตี้เอาเสร็จแล้วก็เลยดีรู้เลยสแกมพงเสร็จแล้วนี่ไล่ล่ะดิเลเลจนคุณน่ะเปลี่ยนอะไรเยสแกมโฟนนัมเบอร์ลิมาชื่อล่ะสแกมโฟนนัมเบอร์တော့ไม่ရှိได้สแกมโมเลเลโอจองจ่าได้โฟนတော့ရှိจนจะเข้าขอไปป่ะล่ะถ้าบ่ลงรู้เลยมีเสียเลยชื่อรู้ป่ะเลเลแล้วไม่ใช่ป่ะสกามุตันน่ะจะกล้าပြောนี่ป่ะโอเคจังเลยไม่ใช่ป่ะครับโหจนสกามุอยู่มีเสียเลยทุกข์ชื่อรู้ป่ะจนชื่อได้เนี่ยโหเยสกามุบดุญะต่ายวันก็เลยตีจนรู้ป่ะเปียแม่นน่ะไล่วันน่ะမင်းနဲ့ပတ်သက်တဲ့ပစ္စည်းအကုန်လုံးကားပေါ်တင်ပြီးလုတော့မယ်အချိန်မရှိတော့ဘူးအချိန်နောက်ကျနေပြီကားအူလေးမောင်းပါလားအေးဒီဘာဖြစ်လို့လဲဦးဝစီကျွန်တော်ဦးဝစီကိုအခုညစ်ခုတော့တောင်းနေတယ်မပြောပါနဲ့လားဘာများလုပ်ပြရဒီစားဝဲထဲမှာစားသောက်ဆိုင်ဒီဇိုင်းရဲ့လိပ်စာရဲ့တိုက်ခန်းတိုက်ခန်းရဲ့လိပ်စာရဲ့ပါတယ်အဲ့ဒီနေရာတွေကိုတွားပြီးတော့အမန်ဒါဆိုတဲ့ကောင်မလေးရဲ့အကြောင်းကျွန်တော်စုံလမ်းပေးစမ်းပါဟိုတကယ်လို့သူနဲ့တွေ့ခဲ့ရင်လည်းကျွန်တော်စီမပါပါအောင်လို့ခေါ်ဟုတ်သူဘယ်လိုပြောပြီးတော့ခေါ်လာခဲ့ရမှာလဲ။ဒါကဒီလိုပြောလိုက်တာ။မနေ့ကညာသူကျွန်တော်ကိုပြန်ပေးဆွဲပြီးတော့ကျွန်တော်စီကငွေလေးဟိုသူယူသွားတဲ့ကိစ္စအဲ့ကိစ္စကိုစင်းရင်လာရှင်းမှာလို့အဲတကယ်လို့သူမလာခဲ့ရင်သူ့ကိုကျွန်တော်တရားစွဲမယ်လို့အဲ့တိုင်းသာပြောလိုက်နော်။အော်အေးအေးအေး။ဟုတ်စီ။ကျွန်တော်စိတ်ချမယ်။ဟာစိတ်ချပါစိတ်ချပါ။你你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 你
မင်းမနေညပြန်မေးဆွေးခံလဲဟုတ်လားအာအဲ့ဒီစားကိုကျွန်တော်နောက်မှာပဲရှင်းပြမယ်နောက်ကြတယ်တော့နဲ့တွေ့ကြလားတွေ့ကြပါမင်းသားအရင်တော့ပြေးတာပါပဲဘေးရန်ကလူတွေကပြောတာတော့မနေ့ညနေရတည်းရှိတယ်တဲ့ဒီမနေ့မှပြောင်းသွားတာလို့ပြောပါတယ်ဟာကျွန်တော်တော့ခန်းရဲ့လိစာတွေကိုတည်ချရဲ့လားဗျာတည်ချပါတယ်မင်းသားကျွန်တော်တော့ခန်းရဲ့စားလောက်ဆောင်ရောက်ခဲ့တာတော့ပါတယ်မင်းသားအဲ့ရမန်နေဂျာကပြောတယ်မနေ့ကသူလာသွားတယ်တဲ့ပြီးတော့သူ့စာတီးကိုပြန်မယ်လို့လည်းပြောသွားတယ်သူ့စာတီးသူ့ဇာတိဘာမှလဲအဲ့ဒါကျွန်တော်လည်းမေးပါတယ်ဒါပေမဲ့သူတို့ကမသိဘူးလို့ပြောပါတယ်ဩဒုက္ခပဲကွာကျွန်တော်တော့ခန်းနဲ့စားလို့ဆိုင်ဆိုတော့တေချာရဲ့လားတေချာပါတယ်မင်းသားအဲ့ဆိုင်ကမန်နေဂျာကတော့မင်းသားကိုဒီဘူးလေးပြေးခိုင်းလိုက်တယ်တော်မျိုးရွှေကြီးရလေအရင်စားလို့ကောင်းမှသိလားငါမနဲ့တိုင်းအလုပ်သွားပြီးဆိုတော့ ਨੇ ဒီဇိုင်းဝယ်စားနေကြညနေရောဒီပိတ်စားနေပါလေဆိုတော့မစားတော့ကြောင်းလာပြောနေမနဲ့တိုင်းကောင်းကြီးရွှေကြီးကိုသူဝယ်စားနေကြပဲဒီနေ့မနဲ့လည်းသူဝယ်စားပါရှံမုံမျိုးကနေထွက်သွားတော့မှာဆိုတော့နောက်ဆုံးနေလည်းသူဝယ်ဦးစားပါThank you.
လေးဒီကနေကိုပြောင်းလာတော့မှငါရဲ့ကောင်းရင်းရွှေချီကိုအားပေးတော့မယ်နော်ဒီနေ့စဉ်းစားကြည့်ရဲ့ငါရဲ့ကောင်းရင်းရွှေချီကိုမင်းသားမြင်းမြဲနေတာကြော်ညာရိုက်လိုက်ငါရဲ့ကောင်းရင်းရွှေချီကပောက်ကြော်သွားမှဟဲ့သိလားငါကလေမင်းသားထဲမှာဆိုရင်မြင်းမြက်ကိုရမ်းရမ်းကြိုက်တာမနေ့ကသူ့ရဲ့ရှိုးပွဲရှင်နော်မင်းလေးငါသွားကြည့်ရမှာတလားငါအေးအေးပြဲမှမခံနိုင်တာလေအဲ့ဒါဆိုသွားမကြည့်ရတာမင်းသားမြင်းမြက်ကလေမင်းသားလားဆိုရဲဟဲ့ရမ်းရှိပဲဟိုစိတ်နှလုံးကောင်းတဲ့မင်းသားလေးဖြစ်ပါစေလို့ငါဆုတောင်းပါတယ်ဟဲ့ကြီးရဲ့စုတောင်းပြပါတယ်ဒီကဘလို့ဒီလားဒီလိုပဲတည်ရပါ့မင်းညာတော့ကလေအကြီးဆိုင်ရှိကိုသူလာသေးရဲ့အကြီးကစိုင်ပိတ်သွားတော့မငင်လိုက်ရတာဖျားလေဟဲ့ငါမြင်းမြက်ကြိုက်တယ်ဆိုတာနဲ့ဘယ်နဲ့မင်းသားမြင်းမြက်ငါဆိုင်ရှိလာမှလဲဖြစ်နိုင်တာလေအကြီးကမဖြစ်နိုင်ဘူးလို့ထင်တယ်ပေါ့ထင်တာပေါ့ဝေဖြစ်ကုန်မဖြစ်နိုင်တာဒီရောက်ရှင်းလုံးမယ်နော်မောက်လဲသားသွားတယ်မင်းကိုရေးကြည့်ဖို့တော့ဟာသူကောင်းလေးဘာယူလို့လဲအော်ကောင်းကြီးရှိချင်နှစ်တုံးပြီပါဟောရေနေနေကြရင်လည်းဖုန်းဆက်လို့လာဝယ်ဦးမယ်နော်အေးပါအေးပါအေးပါအဲ့တော့နှစ်တုံးက900ရောဟုတ်လားဟောကြည့်ကံပြေးလိုက်ဟာဘာသမပါဘူးဟောပါဟောပါတော့ပြေးလိုက်ဟောပြေးတော့ပါဟေး好的这样子我在网上没有标မင်းရညာမင်းလုပ်တဲ့ကိစ္စအဲ့ဒါလူကုန်ကူးတဲ့ပုံစံဖြစ်နေရဆိုတော့မင်းသိရဲ့ဟမ်အမနာမရွေပေါ့ကိုမြင့်မြင့်ဘာအခုမှအမနာမရွေပေါ့ကိုမြင့်မြင့်ဟမ်မင်းလုပ်သလားမလုပ်ဘူးလားအဲ့ဒါကိုပဲပြောအမနာတောင်းခွန်ပါလေမတောင်းမှန်နေငါကြားချင်တာမင်းလုပ်ခဲ့လားမလုပ်ခဲ့ဘူးလားငါတော့ပဲသိချင်တယ်ဟုတ်ဟုတ်ဖြစ်မိပါလေအဲ့မင်းမပြစ်ချီလားမရှိဘူးဟုတ်ရှိပါလေဘာရှိရလဲအဖြစ်ဟုတ်ဘဝလာပြီးတော့တနာကမာနေကြောက်ရှင်အောင်လာဆောင်ဟဲ့လားအဲ့ကြော်လေးအမနာတောင်းတောင်းတောင်းမှန်နေသူကမင်းငါမေးတာဘယ်ဖြစ်နော်မင်းစင်ရင်အင်းနေပါတော့နိုင်ပါလားနော်ဟုတ်ไปมาเลยซื้อไว้เลยนะโหเนี่ยเข้าเซกาวอยู่ด้วยเลยสรเอาตรงนั้นดีกว่าเนี่ยไอ้หนูมิงาเอาเสร็จเสียอุ้ยนี่ชื่อเลยหนูงาเปล่าเนี่ยเป็นละกันโหละกันมาเลยอันนั้นน่ะไอ้ด้วยเลยอันนี้อยู่ตามมามาเลยอ๋อมะลีฮะคุณมาลาไปเย็นจี้เหล่มาป่ะเนี่ยวะล่ะတော်မနဲ့ခွင့်မလို့နိုင်ဘူးနော်ဒီကညကျတော့သူမလုပ်ထားတဲ့အတိုင်းဟွန်းဒီမှာမင်းငါ့ဘုံမှာတင်နေတဲ့အကျွေးတွေကိုမပြတ်စားဒီနေ့ကစပြီငါမင်းကိုပိုင်သွားပြီရှင်းဟုတ်ပြီအကျွေးနဲ့သိမ့်တယ်လို့သဘောထားတယ်ရှင်းလားဟုတ်ပြီရှင်းပါတယ်ဟေးဒီညဟုတ်ငါ့ကိုတငယ်ချင်းကောင်းတယောက်ကိုတကယ်ကယ်နေဆိုတော့ဘာဖြစ်လို့ဆိုလဲအဲ့တော့ရုံဝေးပါကိုမြင့်မြဲရယ်အမနာဘွားမာလီအခုချိန်ထိတငယ်ချင်းကောင်းဆိုတာမရှိခဲ့ဘူးပါဦးအမနာမလိမ္မာဘူးကောင်းပြီလေအဲ့ဆိုရင်နင်းရဲ့အကျွေးလေးကိုပြန်ဆက်တဲ့အနေနဲ့ငါစီမှာတနည်းတည်းတည်းလုံးလို့အောင်တနည်းပြရရင်ရောရေရ
ရတော့ကြောင်နေနေရပြီတော့တည်တူးနေနော်ရုပ်ရှင်မင်းသားမြင်းမြတ်နဲ့သူချစ်သူကောင်မလေးလက်ထပ်လိုက်ပြီဆိုတဲ့တည်တည်နဲ့ဓာတ်ပုံနဲ့တကွပါလာရင်နော်ကြားနေကြားနေမူရတည်တူးနေခဏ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 အမမြင်းမြတ်တည်ကိုစိတ်ဝင်စားပါရဲ့မြင်းမြတ်ဘယ်ကောင်မလေးနဲ့လက်ထပ်သူကောင်မလေးနဲ့လက်ထပ်ပါလားအေးသူချစ်သူကဘာလို့လဲသူချစ်သူကဘယ်လိုလဲဆိုဒီမှာဝက်ဖက်ကြည့်လိုက်သူချစ်သူပါလေအမလေးကြီးကျက်လိုက်တာရဲ့တဆောင်ပေးမြင်းကလေဒါလေးပြောလိုက်တာဘာဖြစ်ပါ့မလဲကျန်နေရပြီတော့ကျန်နေရပြီကောင်းရင်းရွှေကြီးမနဲ့တိုက်လာဝဆိုင်နဲ့ကောင်းပါလေကိုအဖေကြီးစမ်းကောင်းရင်းရွှေကြီးရှိသေးလားကောင်းသွားပြီဟဲ့ကောင်းရင်းရွှေကြီးဟဲ့ကောင်းရင်းရွှေကြီးမလေးအမှန်လားကြီးအေးဟုတ်တယ်ဟုတ်တယ်မင်းနဲ့မြန်ခတ်တာဟိုငါဘယ်လိုလုပ်ပြောတတ်မလဲဟိုဒါတဲ့နေလေမင်းသားမင်းမြန်နဲ့လက်ထပ်လိုက်ပြီဆိုဟုတ်လားဟင်ဟုတ်တယ်လေကြီးရဲ့ကျွန်တော်နဲ့အမှန်တာနဲ့မနေရပဲလက်ထပ်ရင်မင်းသားမင်းမြန်ဟုတ်လားမင်းအမေတို့တော့ကြုံဆောင်လာရဲ့ကြည်စမ်းဟုတ်တယ်မလားအမလေးဝမ်းသာလိုက်တာတော့အကြီးအမမမီလို့ပါကျွန်တော်လုံခဲ့တဲ့တစ်နှစ်လောက်တည်းကကြီးတို့ဆံအောင်ရောက်ဘူးလေ။အော်အီဟုတ်တယ်ကိုရဲ့အဲ့ရောင်ကလေအမန္တာအကြီးကိုပြောသေးတယ်အကြီးကလုံးဝမယုံဘူး။ကြီးယုံမလားကိုယုံပါပြီယုံပါပြီ